အခုခေတ်မှာထုတ်လုပ်တဲ့ပလတ်စစ်အများစုဟာတဘာဝဓာတ်ငွေသို့မဟုတ်ရေနံကိုအခြေခံတဲ့ဓာတ်တူပစ္စည်းများကနေထွက်ပေါ်လာပြီးတဘာဝပတ်ဝန်းကျင်ကိုထိခိုက်စေနိုင်ပါတယ်။2900ကျမှာ2000ခုနှစ်အတွင်းပလတ်စစ်တန်ချိန်ပေါင်း5.2ဘီလီယံထုတ်လုပ်ခဲ့ပြီးဒီပလတ်စစ်တွေဟာတဘာဝအလိုက်ပတ်ဝန်းကျင်မှာပျက်စီးသွားဖို့နှစ်ပေါင်းထောင်ကျော်ကြာနေပါတယ်။ဒါကြောင့်ကမ္ဘာမှာလက်ရှိလ
UAE based company that makes sustainable fabrics and clothes from recycled plastic. Tomorrow company ye mission to pyan chak ga do amai pon ni si mya aw plastic mya go athe alei aphit pyan le a thong pyu yan phit par de. Da chang plastic plane go mya go pyan le a thong pyu pi do awe athe mya thol lo par de. Di thol lo do a phin pisi haung dwe amai mya phit si be atit pisi de ku phit aw dout de chwe da jin go a phit par de. Taman plastic plane go thol lo bo a twat yin nan si go a thong pyu ya par de.အလားတူအတာမန်ပေါ်ရက်စားဖြင့်အစားဆုံးထုတ်လုပ်တာကလည်းတဘာဝပတ်ဝန်းကျင်ကိုထိခိုက်စေပါတယ်။ဒါပေမဲ့ plastic ပလင်းကွန်တွေကိုပြန်လည်အသုံးပြုတဲ့နေရာလောင်စာဆီလုံးဝမသုံးဘူးလို့ Die Great Company ရဲ့တည်ထောင်တဲ့သူ Chris Barbara ကပြောပါတယ်။ We use 20% less water, 50% less energy. ကျွန်တော်တို့ထုတ်လုပ်တဲ့နေရာရေကို20ရာခိုင်နှုန်း short သုံးတယ်။50ရာခိုင်နှုန်းစွမ်းအင် short သုံးပြီးပေါ်ရက်စားဖြင့်အစားဆုံးထုတ်လုပ်တာနဲ့နှိုင်းရှင်55ရာခိုင်နှုန်းကာဗွန်ထုတ်လုပ်မှုလဲပါတယ်။ Plastic plane ကို deployment ထုတ်လုပ်ဖို့အတွက်ရေနံစီ2စင်တီမီတာသုံးရပါတယ်။ဒါပေမဲ့ကျွန်တော်တို့ထုတ်လုပ်တဲ့နေရာရေနံစီတစ်စက်မှမသုံးပါဘူး။ဒီလို plastic plane ကိုလည်းချီပြင်းဖြစ်အောင်လုပ်တဲ့နည်းပညာမှာအဆင့်၄ဆင့်ရှိပါတယ်။ We take plastic bottles. တမန် plastic ရေဘူးကိုယူပြီးအပိုင်းစာတွေဖြစ်အောင်ခြေဖြတ်ပါတယ်။Once we have the flake အခြေအမွှားတွေဖြစ်သွားရင်ခြေပင်ဖြစ်အောင်လုပ်ပါတယ် And once we have the fiber we spin it into our green spun trademark yarn ခြေပင်ဖြစ်သွားပြီးရင်ကြိုက်တယ်လို့အဝိအင်းကြီးထုတ်လုပ်လို့ရပါတယ်ဒီ plastic ရေဘူးခွန်တွေကိုအသုံးပြုပြီးတော့ထွက်လာတဲ့ဖြစ်နေ We can make things like t-shirts ရှာအင်းကြီးချောင်းဝတ်စုံအားကစားအဝတ်တွေအုတ်ထုတ်အိတ်နဲ့တခြားပစ္စည်းများကိုထုတ်လုပ်လို့ရပါတယ် as well as reusable ဒါပြင် Die Great Company ဟာနောက်လာအမျိုးဆက်အသစ်တွေအတွက်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာတွေလည်းသင်ကြားပေးနေပါတယ်